မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ August လ2ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်မြို့သိမ်းတိုက်ပွဲသတင်းကတော့ရှမ်းပြည်နယ်မုံမိတ်မြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့တပ်စခန်းများအားလုံးကို TNL ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတော့လက်နက်600ကျော်ကိုသိမ်းဆည်းရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မုံမိတ်မြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့စကခ21မပခခမရ348ခလာရ223နဲ့206ဗျူဟာမှုအခြေချကိုကဲနေတဲ့တပ်စခန်းများအားလုံးတို့ကိုဇူလိုင်လ31ရက်နေ့မွန်းလွဲတနာရီကမှတောင်းတမတော် PSLF TNL ကအလုံးစုံဝေရောက်ရှင်းလင်းသိမ်းပိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီမုံမိတ်မြို့နယ်မှာရှိတဲ့တပ်စခန်းများကိုတောင်းတမတော် PSLF TNL က1027စစ်စင်ရေးအပိုင်းနှစ်အတွင်းမှာဇွန်လ28ရက်နေ့ကနေစတင်တိုက်ခိုက်ခဲ့ပြီးတော့သတင်းပတ်4ပတ်အကြာမှာဇွန်လ31ရက်နေ့မွန်းလွဲတနာရီကမှအကြမ်းဖက်စစ်ကောင်စီတပ်စခန်းအားလုံးကိုရှင်းလင်းသိမ်းပိုက်ခဲ့တယ်လို့သိရပါတယ်။ဒါ့အပြင်မုံမိတ်မြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့တပ်စခန်းများဖြစ်တဲ့348ဗျူဟာကုန်းခလာရ223စခန်းခလာရ269စခန်းခမရ348စခန်းကင်းချောင်းစခန်းရွှေတာယာတပ်စခန်းလက်ခုပ်ပင်စခန်းလက်ခုပ်တန်စခန်းလေကြီးစခန်းတရက်တော်စခန်းမိုင်းတိုင်း6တပ်စခန်းပလက်တီနံဗိမ္မာန်ကျောင်းနဲ့ရဲစခန်းအပါအဝင်အစိုးရဌာနဆိုင်ရာရုံးများအားလုံးကိုလည်းအလုံးစုံသိမ်းပိုက်ရရှိခဲ့တယ်လို့သိရပါတယ်။မုံမိတ်မြို့ဟာစကခ21လက်အောက်ခံတပ်ဖြစ်တဲ့ခလာရ223 229နဲ့ခမရ348တို့လာရောက်ပြီးတော့ထိုးစစ်ဆင်စခန်းချနေတဲ့မြို့လည်းဖြစ်တယ်လို့သိရပါတယ်။တိုက်ပွဲကာလအတွင်းမှာအကြမ်းဖက်စစ်ကောင်စီရဲ့လက်နက်ခဲယမ်းများဟာဝဇာလက်နက်ကြီးတွေအပါအဝင်လက်နက်မျိုးစုံ250လက်120မမတလက်60မမ19လက်81မမ9လက်.53 လက် RPG 16လက်ဂျမ်မာ2စုံစိန်ပြောင်းနောက်ပွင့်2လက်လေရင်ပြစ်လက်နက်1လက်ပစ္စတို3လက်မိုင်းခဲယမ်းမျိုးစုံအများအများနဲ့စစ်သုံးဆောင်ပစ္စည်းများကိုရှင်းလင်းသိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်။ဒါ့အပြင်မုံမိတ်မြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းများကိုတိုက်ခိုက်သိမ်းပိုက်ရမှာလက်နက်မျိုးစုံ400ကျော်ကိုသိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့မုံမိတ်တပ်စခန်းများကိုတိုက်ခိုက်နေစဉ်အတွင်းမှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုစုစုပေါင်း Jet Fighter နဲ့29ကြိမ် Y12 လေနဲ့38ကြိမ်Y12 နဲ့လက်နက်ခဲယမ်းများကျဲချမှု14ကြိမ်လက်နက်ကြီးနဲ့221ကြိမ်ပေါင်900ဘုံတစ်လုံးနဲ့အတွဲလိုက်တုံး18လုံးတို့ကိုအသုံးပြုတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီစခန်းများကိုတောင်းတမတော် PSLF TNL နဲ့ပူးပေါင်းတပ်ဖွဲ့များကတိုက်ခိုက်နေစဉ်အတွင်းမှာစစ်ကောင်စီရဲ့အရက်ဘက်ဦးတီတိုက်ခိုက်မှုတွေကြောင့်မုံမိတ်ဒေသခံပြည်သူ3ဦးသေဆုံးခဲ့ရပြီးတော့12ဦးထိခိုက်ဒဏ်ရာရရှိကစာတင်ကျောင်း2ကျောင်းလေရင်ဘုံစထိမှန်ပျက်စီးခြင်းနဲ့လူနေအိမ်9လုံးလည်းမီးလောင်ပျက်စီးခဲ့ရတယ်လို့သိရပါတယ်။1027စစ်စင်ရေးအပိုင်းနဲ့အတွင်းမှာတောင်းတမတော် PSLF TNL ကနောင်ချိုမြို့နဲ့မိုးကုတ်မြို့တို့ကိုတိုက်ခိုက်သိမ်းပိုက်ခဲ့ပြီးတော့တတိယသိမ်းပိုက်ခဲ့တဲ့မြို့အဖြစ်နဲ့မုံမိတ်မြို့ကိုအလုံးစုံထိန်းချုပ်ထားပြီးဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့ရှမ်းမြောက်မှာရှိတဲ့မုံမိတ်မြို့ကိုအလုံးစုံသိမ်းပိုက်ခဲ့တဲ့တောင်းတမတော် TNL ရဲဘော်များအားမြို့ကန်များကကြိုးဆိုခဲ့ကြတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် TNL ပူးပေါင်းတပ်များဟာမုံမိတ်မြို့ကိုဇူလိုင်လ31ရက်နေ့မှာအပိသက်သိမ်းပိုက်နိုင်ခဲ့ပြီးတော့ဟာဝဇာလက်နက်ကြီးအပါအဝင်လက်နက်မျိုးစုံ400ကျော်ကိုသိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်မုံမိတ်မှာတော့ပြည်သူအင်အားကနည်းတယ်ဒါပေမဲ့ပီတိဖြစ်ရပါတယ်လို့ TNL ကရဲဘော်များကဓာတ်ပုံမှတ်တမ်းများကိုဖော်ပြရေးသားထားကြပါတယ် TNL ဟာ1027စစ်စင်ရေးအပိုင်း2ရဲ့တလကျော်အကြာမှာနောင်ချိုမိုးကုတ်မိုးမိတ်မြို့များကိုအလုံးစုံသိမ်းပိုက်ထားပြီးတော့စစ်ကောင်စီတပ်ထံကနေပြီးတော့လက်နက်ကြီးလက်နက်ငယ်မျိုးစုံကိုသိမ်းပိုက်ရရှိခဲ့ရာဟော်ဝဲဇာအမြောက်နဲ့လေရင်ပစ်စက်တပ်တချို့လည်းပါဝင်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မန္တလေးတိုင်းစင်ကူးမြို့နယ်တိုက်ပွဲများအတွင်းမှာဒုဗိုလ်မှူးကြီးအောင်မင်းကိုအပါအဝင်29ကိုအရှင်ဖမ်းမိခဲ့ပြီးတော့ပြူစောတိအယောက်100လက်နက်ချအညံ့ခံကလက်နက်83လက်ကိုသိမ်းဆည်းရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စင်ကူးမြို့နယ်တိုက်ပွဲများအတွင်းမှာဒုဗိုလ်မှူးကြီးအောင်မင်းကိုအပါအဝင်စစ်သားနဲ့ရဲ29ဦးအရှင်ဖမ်းဆီးရမိခဲ့ပြီးတော့ရေတော်နဲ့ထုံကြီးရွာတဝိုက်ကအကြမ်းဖက်စစ်ကောင်စီလက်အောက်ခံပြူစောတိအယောက်100လက်နက်ချအညံ့ခံခဲ့တယ်လို့သိရပါတယ်လက်နက်ချအညံ့ခံခဲ့တဲ့ပြူစောတိများထံကနေပြီးတော့ MA1 တနက်17လက် M22 တနက်1လက်ပါရီတနက်1လက်ကာဘိုင်တနက်28လက်လက်လုံတနက်32လက်ခဲယမ်းမီးကြောင်များကြီးစံများနဲ့စစ်ဝက်စုံများကိုတင်စီရရှိခဲ့တယ်လို့သိရပါတယ်ပြူစောတိတော်တော်များများကအလင်းဝင်တာပါအရေးအတွက်ကအယောက်100လောက်ရှိပါတယ်စစ်သားရဲစုစုပေါင်းက29ဦးဖမ်းမိတယ်လို့မိုးကုတ်ဗျူဟာအမှတ်1နဲ့တရင်ကတာဝန်ရှိသူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရခိုင်ပြည်နယ်တန်တွဲမြို့နယ်ဂွမြို့အနီးမှာရှိတဲ့ရေတပ်စခန်းများအနီးပြည်သူများဖြတ်တန်းသွားလာခြင်းမပြုရန်နဲ့ကြန့်ရှိနေတဲ့စစ်စခန်းများကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်မယ်လို့ AA ကဩဂတ်လ1ရက်နေ့မှာသတိပေးထုတ်ပြန်ကြေညာလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။အာရခတပ်တော် AA ဟာရခိုင်ပြည်နယ်တန်တွဲမြို့မှာရှိတဲ့ဖက်စစ်စစ်ကောင်စီရဲ့တပ်စခန်းများအားလုံးငပလီမစင်လေစိတ်
တန်တွဲဟိုတယ်ဇုံအပါအဝင်နေရာအများစုတို့ကိုဇူလိုင်လ16ရက်နေ့ညနေ9:00နာရီခွဲအချိန်မှာအပိသက်သိမ်းပိုက်ရရှိထားခဲ့ပြီးဖြစ်တော်လဲမြပြင်ဂျိတ်တော်အပါအဝင်၎င်းတို့လက်လွတ်ဆုံးရှုံးခဲ့ရတဲ့စခန်းများနဲ့တန်တွဲမြို့ကိုပြန်လည်ရယူနိုင်ရတဲ့အတွက်စစ်ကောင်စီတပ်သားများကအရက်သားအယောင်ဆောင်ပြီးတော့စစ်ရင်အားများကိုထပ်မံဖြည့်တင်းလျက်ရှိတယ်လို့သိရပါတယ်။ဒါအပြင်ထောက်ပို့လုပ်ငန်းများကိုဆောင်ရွက်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များကလည်းအရက်သားဟန်ဆောင်ပြီးတော့တန်တွဲမြို့တွင်းမှာဖောက်ထွင်းခိုးယူလူရက်နေကြတဲ့အပြင်လက်နက်ကင်ပြီးတော့ကစင်ကလျားနဲ့ထွက်ပြေးလွတ်မြောက်နေကြတဲ့စစ်ကောင်စီရဲ့အုပ်စုငယ်များနဲ့အာရခတပ်တော်တို့ကြားမှာမြပြင်ဂျိတ်တော်ကွင်းဝိုင်းတို့မှာတိုက်ပွဲများရန်ဖန်ရန်ကဆက်လက်ဖြစ်ပွားနေတယ်လို့သိရပါတယ်စစ်ကောင်စီရဲ့မောင်ရွှေလေးရေတပ်စခန်းနဲ့ဘင်္ဂလားပင်လယ်ပြင်ထပ်မံတပ်ဆွဲထားတဲ့ရေတပ်စစ်သင်္ဘောများပေါ်ကနေပြီးတော့လက်နက်ကြီးပစ်ကူများနဲ့အတူအထက်ပါဖော်ပြပါနေရာများကိုပြန်လည်ထိုးစစ်ဆင်ရန်ကြိုးပမ်းအားထုတ်လျက်ရှိတဲ့အတွက်တိုက်ပွဲများဆက်လက်ပြင်းထန်လျက်ရှိတယ်လို့သိရပါတယ်အလားတူပဲတန်တွဲမြို့ရဲ့မြောက်ဘက်မှာရှိတဲ့တောင်ကုန်းမြို့နယ်တောင်ဘက်မှာရှိတဲ့ဂွားမြို့မှာရှိတဲ့စစ်ကောင်စီရဲ့အခြေစိုက်စခန်းများအပါအဝင်သိမ်းပိုက်ရန်ကြံရှိနေသေးတဲ့စစ်စခန်းများအားလုံးကိုအာရခတပ်တော် AA ကဆက်လက်ထိုးစစ်ဆင်တိုက်ခိုက်သွားမှာဖြစ်ကြောင်းကိုအာရခတပ်တော် AA ကအသိပေးထားပါတယ်စစ်ရှုံးစစ်ကောင်စီဟာအရက်သားမော်တော်ဘုတ်များကိုအသုံးပြုပြီးတော့ရေချောင်းကနေတစ်ဆင့်စစ်ရင်အားထပ်မံဖြည့်တင်းခြင်းရိတ်ခါနဲ့ဆက်လက်နဲ့ခဲယမ်းများကိုတည်ယူပို့ဆောင်ခြင်းများကိုဇက်တိုက်ပြုလုပ်လျက်ရှိတဲ့အတွက်တန်တွဲနဲ့ဂွပတ်ဝန်းကျင်မှာရှိတဲ့ပင်လယ်ပြင်ထဲမှာစစ်ရေးလှုပ်ရှားမှုစစ်ရေးပြင်ဆင်နေမှုများကိုအထောက်အကူပြုနေတဲ့အရက်ဘတ်မော်တော်ဘုတ်များလောင်းလေများကိုဩဂတ်စ်လ1ရက်နေ့ကနေစပြီးတော့တွာလာခြင်းရက်အကန့်အသတ်မရှိပိတ်လိုက်ပြီးဖြစ်ကြောင်းရခိုင်အမျိုးသားအဖွဲ့ချုပ်အာရခတပ်တော် ULA ကအတိပေးထုတ်ပြန်ထားပါတယ်တဆက်ထဲမှာပဲအရက်သားမော်တော်ဘုတ်များအနေနဲ့စစ်ကောင်စီရဲ့အကြက်ကင် PR ပေးခိုင်းစေခြင်းမျိုးကိုလိုက်နာဆောင်ရွက်ခြင်းနဲ့ပူးပေါင်းဆောင်ရွက်ခြင်းမျိုးမပြုလုပ်ကြရန်အကယ်၍အရေးပေါ်ကျမ်းမာရေးဒါမှမဟုတ်မဖြစ်မနေတွားရမယ့်ကိစ္စများရှိပါကသက်ဆိုင်ရာနီးစပ်ရာအုပ်ချုပ်ရေးမှုနယ်မြေမှုများကိုဆက်သွယ်ပြီးတော့သတ်မှတ်ထားတဲ့လမ်းကြောင်းအမှတ်အသားများပြုလုပ်ပြီးတော့တွားလာရမှာဖြစ်ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒါအပြင်မြည်သူမဆိုရခိုင်တပ်တော်ကလုံခြုံရေးယူထားတဲ့နေရာများမှာကြည်ပြူစွာစစ်ဆေးခြင်းကိုခံယူရမှာဖြစ်ပြီးတော့အခုထုတ်ပြန်ထားတဲ့ထုတ်ပြန်ချက်ကိုဩဂတ်စ်လ1ရက်နေ့ကနေစပြီးတော့ရုပ်သိမ်းကြောင်းမထုတ်ပြန်မချင်းမိဘပြည်သူများအနေနဲ့တန်တွဲနဲ့ဂွားမြို့များအနီးပင်လယ်ပြင်အတွင်းမှာဖြတ်တန်းသွားလာခြင်းမျိုးလုံးဝမပြုလုပ်ကြရန်အသိပေးမြစ်တာရက်ခံထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကချင်ပြည်နယ်မြစ်ကြီးနားစွန်ပရာဘွန်လမ်းပိုင်းမှာရှိတဲ့စစ်ကောင်စီရဲ့တီယန်ဇွတ်တပ်စခန်းကိုဩဂတ်စ်လ1ရက်နေ့မနက်ပိုင်းကစတင်ပြီးတော့ကချင်လွတ်လပ်ရေးတပ်မတော် KIA ကထိုးစစ်ဆင်တိုက်ခိုက်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဗိုလ်မှူးကြီးနော်ဘူးကတိုက်ခိုက်တာကမှန်ပါတယ်။ဒီကနေစွန်ပရာဘွန်ကိုတက်သွားတဲ့တင်ယန်ဇွတ်ဆိုတဲ့စခန်းတစ်ခုကိုဝင်တိုက်တာရှိပါတယ်။အခုတည်းကတော့သိမ်းနိုင်တဲ့အနေအထားမရှိသေးပါဘူး။သတင်းကမကြားရသေးဘူး။မြေပြင်အခြေအနေအသေးစိတ်ကလည်းကျွန်တော်တို့ဖုန်းကအဲ့ဒီဘက်ကိုဆက်သွယ်လို့မရဘူး။သက်ဆိုင်ရာလူကြီးတွေပြောတာကတော့တိုက်ပွဲကတော့ဆက်ဖြစ်နေတယ်လို့ပြောဆိုခဲ့ပါတယ်။အဲ့ဒီတီယန်ဇွတ်တပ်စခန်းဟာစစ်ကောင်စီရဲ့ခလာရ58တရင်ကတပ်ဖွဲ့ဝင်များတပ်ဆွဲထားတဲ့မြေကြီးနားစွန်ပရာဘွန်လမ်းပေါ်ကစစ်ကောင်စီရဲ့လုံခြုံရေးတပ်စခန်းကြီးတစ်ခုဖြစ်တယ်လို့သိရပါတယ်။လက်ရှိမှာစစ်ကောင်စီကကချင်ပြည်နယ်အားအင်တာနက်လိုင်းဖြတ်တောက်ထားသလိုမြေကြီးနားမြို့ပြင်တီယန်ဇွတ်ရွာကိုတွားတဲ့လမ်းမပေါ်မှာရှိတဲ့စေမိုင်ကျေးရွာနဲ့ဂျော်ဘွန်စူတောင်းတောင်အနီးတစ်ဝိုက်တပ်ဆွဲနေရာယူထားကလမ်းသွားလမ်းလာများကိုလည်းစစ်ဆေးနေကြောင်းကချင်ပြည်နယ်ဒေသတွင်းသတင်းအရင်းမြစ်များကဖော်ပြထားပါတယ်။ဒါအပြင်မိုးမောက်မြို့မှာလည်းစစ်ကောင်စီရဲ့နောက်ဆုံးကြံရှိတဲ့ခမရ439တပ်ရင်းကို KIA, KPDF နဲ့ AA ပူးပေါင်းတပ်များကပြီးခဲ့တဲ့ဇွန်လနောက်ဆုံးပတ်အတွင်းကစတင်ပြီးတော့ထိုးစစ်ဆင်တိုက်ခိုက်နေကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့တနင်္သာရီတိုင်းဒဝယ်မြို့နယ်မောင်မရှောင်ရွာမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုဝင်ရောက်တိုက်ခိုက်ရာစစ်ကောင်စီဘက်က10ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇွန်လ24ရက်နေ့ညနေ6နာရီခန့်မှာဒဝယ်မြို့နယ်မောင်မရှောင်ကျေးရွာအတွင်းမှာရှိတဲ့ပြည်သူများရဲ့နေအိမ်များပေါ်မှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားအယောက်80ခန့်ကိုတော်လိုင်းပူးပေါင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီဘက်က10ဦးသေဆုံးပြီးဗိုလ်ကြီးတအုပ်အပါအဝင်10ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုဒဝယ်ပြည်သူလွတ်မြောက်ရေးတပ်ဖွဲ့ TPLF အေဒင်မှုဒဝယ်ပကဖနဲ့ဒဝယ်မြို့နယ်ပြည်သူ့ကာကွယ်ရေးပျောက်ကြားတပ်ဖွဲ့ DGRF ဒဝယ်ပကဖပူးပေါင်းပါဝင်တဲ့တာဂရစစ်ကြောင်းရေပြူပြည်သူ့ကာကွယ်ရေးတပ်ဖွဲ့ YYPDF ဒဝယ်အမျိုးသားလွတ်မြောက်ရေးတပ်တော် DNLA တပ်ခွဲ1နဲ့ရေပြူပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖတပ်ခွဲ2တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ